ကံကြမ္မာအလှဲ့အပြောင်းလူတိုင်းလူတိုင်းဟာဘဝရဲ့ကံကြမ္မာအပြောင်းလဲရဲ့ရက်ခတ်မှုထံကိုခံရမှာကြုံရမှာပါပဲကံကြမ္မာရဲ့သဘောကဆိုးပြီးဆိုရင်စုပြုံဝင်လာတတ်တဲ့သဘောရှိတယ်တချို့ကံကြမ္မာဓာတ်တွေကကိုယ်နဲ့တိုက်ရိုက်ဆိုင်တဲ့အပြောင်းလဲတွေဖြစ်တယ်လို့တချို့ကိစ္စတွေကြတော့ကိုယ်နဲ့ဆက်ဆက်သူတွေရဲ့အပြောင်းလဲမှာကိုယ်ပါမကောင်းတွဲပြီးခံရတာမျိုးလည်းရှိတတ်တယ်ပေါ့အဲ့ဒီလိုကံကြမ္မာရဲ့ရိုက်ခတ်မှုဒဏ်တွေကြုံရတဲ့အခါတချို့ကဘဲကြိုးဝင်နေလို့ဘဲကြိုးတက်ရောက်နေလို့ဘာထွက်ခတ်တာဘာဝင်ခတ်တာစသဖြင့်လောကီနေတွေနဲ့ချိန်ထိုးပြီးရေရရာခြေတာဘာညာလောက်တာတွေရှိတတ်တယ်ပေါ့အမှန်တော့ဒါဟာဘဲကြိုးဆိုးနက်ခတ်ဆိုးကြမ္မာဆိုးကြောင့်မှမဟုတ်ပါဘူးအကြောင်းကျိုးရဲ့တက်ရောက်မှုကံကံရဲ့သဘောရဲ့အကျိုးပေးမှုဖြစ်ချိန်တန်လို့ဖြစ်လာမှုရဲ့သဘောတသက်ပါပဲကိုလုခဲ့တဲ့ကံတွေရဲ့အကျိုးပေးခြင်းကြာရောက်မှုကြောင့်ဖြစ်ပေါ်လာတဲ့တက်ရောက်မှုရဲ့သဘောသင်္ကေတပါပဲကိုမတိပဲလုခဲ့မိတဲ့အတိတ်ကံရဲ့အကျိုးပေးခြင်းနဲ့လက်ရှိပစ္စုပန်မှာလှုပ်ထားတဲ့ကံတွေရဲ့ပေါင်းစပ်မှုအရှင်တွေရဲ့ကြောင့်ပြောင်းလဲလာတဲ့အကောင်အဆိုးတက်ရောက်မှုသဘောတသက်ပဲဖြစ်တယ်ပြောမယ်ဆိုရင်ကံကံရဲ့အကျိုးပေးတက်ရောက်မှုအပြောင်းအလဲနေရာမှသဘောတဘာဝကြောင့်ပါပဲအရေးကြီးဆုံးကအဲ့ဒီလိုကံကြမ္မာအပြောင်းလဲရဲ့ရိုက်ခတ်မှုတန်တွေကြုံရတဲ့အခါစိတ်ခိုင်ဖို့နဲ့စိတ်တည်ငြိမ်ဖို့ကအဓိကပါပဲရင်ဆိုင်နိုင်တဲ့စွမ်းအားတတိမလွတ်တဲ့ထိန်အားဘာသာတရားအစုံအမအားတွေချမသွားဖို့ပါပဲယတနာ၃ပါးကံကံရဲ့သဘောတရားတွေပေါ်မှာယုံကြည်လက်ခံတဲ့တတ္တတရားကွက်မသွားဖို့ပါပဲအဲ့ဒီလိုကံကြမ္မာဇိုးတွေကြုံရတဲ့အခါမျိုးမှာဖယားမရှိခိုးခြင်းလဲရှိခိုးရမှာပဲတရားမနာခြင်းလဲနာရမှာပဲတန်ဃာတော်တွေမစည်းကပ်ခြင်းလဲစည်းကပ်ရမှာပဲစိတ်ပန်းလူပန်းဖြစ်နေလို့ဖရာတရားမိနေတာမျိုးမဖြစ်အောင်ကိုယ်တရာတရားကိုခိုင်မြဲအောင်ထိန်းညှိနိုင်ဖို့ပါပဲစိုးနေတဲ့အချိန်မှာအစိုးတွေထပ်မဖြစ်အောင်အကောင်းတွေကိုများများဖိလုံနိုင်ဖို့ပဲကြိုးစားရမှာပေါ့ယူသားရမယ်ကြိုးစားရမယ်ဖရာတရားကိုးစားကြမယ်ဆိုရင်အစိုးများတဲ့ကံကြမ္မာဟာအချိန်တန်တော့လဲကျော်လွှားသွားမှာပါပဲအပြောင်းလဲအခိုက်မှာတော့ဘလောင်းပလဲမမိုက်ဖို့ပဲတတိပြုကြရမှာမဟုတ်လားအပြောင်းလဲဆိုတာဘလောင်းပလဲဖြစ်ဖို့မှာမဟုတ်တာကုသိုလ်ကောင်းမှုအားကောင်းကောင်းနဲ့ခံနိုင်ရှိအောင်ကြိုးစားနိုင်ဖို့ပဲအရေးကြီးတာပေါ့